อารมณ์มันเป็นแบบยูเคมาสเตียเฟซบุ๊กเนี่ยยูจูชแนลกันในจูซูบาร์เดที่กรณีเนี่ยนักส่งยาอาการดีในกูจีอาเมซีโน่เมื่อวันที่มาลงว่ากูเลือกชามูเนบิโดก็สามารถเว็บกูตัวเลือกเส้นทางเกี่ยวกับลิบาบุตินกาสาวยาดีเจกวันเนี่ยนักหน่วยยาดีมาพยองเลือกบุเส้นทางนี้ได้ทุกปีหลังแม่สาวยาดีมาลิบาบุตินี่เนี่ย บริษัทรถเมงโกยาวนี่เด้เอ็งกลางลุงเอ็งควินเล็กซามาจูบาลิงกันกูรู้จักไอ้กิจการมาลีกาอัตชัชชินเบชีเด้แต่เกล้ากาวเนี่ยพามิงันซิตี้กันนี่ปาวน์นั่งสักคนนั้นเป็นบีขอดวาร์เรตุกูลีบาวูเบก้าปาวน์ตันชิเซลาวที่โตเมโซบิโรตรีนี่มาพบยาทารีทุกปีเดลิสตาเอซูยาบริษัทรถเมงอารอตรูเอ็กซามาลีกู ดาวเทียงงานเนี่ยแต่ตันตัวบุลลูนี่รู้เชื่อสิ่งที่กันเลยเสวนสาเกปูเดทำไมลีบาบูเนี่ยอยากกันกลัวกูเรงก้าอันนี้นี่เด็กคนเลยไปมาอังกฤษลุงเอ็กคนเลยจะมากูอาพีจินี่เด็กจังกูสตาร์ก้าพบยาทาร์เลยพี่เด็กลีบาบูเนี่ยเนี่ยถ้าพามาเลยเบจิอังกฤษแค่ตีเย่ไนจีเรียไต้เซมูโบโคโอนูชูสุดเอกรามาบ้าที่รามาก้าเลชิบาเบจิอังกฤษอักษรไรด้านลีบาบูเบก้าสุนุนี่เด็กที่รามาก้านั่นสักคนนี้ชิบีอยากกันกลัวนี่เนี่ยยังรามาพี่เนื้อตรงน
ဆုံးမရောက်နိုင်ခဲ့တဲ့အတွက်ဇာမားကိုရဖို့ခက်ခက်ခဲခဲဖြစ်ခဲ့တယ်။လာမယ့် January ကလာမှာတော့ Liverpool ဘက်ကကြိုးပမ်းပွဲရှိတယ်လို့ဆိုထားတယ်။ Liverpool အနေနဲ့ Dhaka ဆိုတဲ့ charity လေးရှိတယ်ဗျ။အဲ့ဇာမားကိုလည်း Liverpool ကအစောပိုင်းကကြိုးပမ်းမှုကတော်တော်လေးကန်ဆိုးသွားတဲ့အချက်ကကျွန်တော်ပြောလို့ပေါ့သူတို့ဘက်ကဇာမားတွေကိုရှင်းထုတ်တဲ့အပိုင်းမှာအသင်းရဲ့ policy ရတော်တော်လေးကိုမေးခွန်းထုတ်စရာဖြစ်လို့ဇာမားတိလဲဝယ်ယူမှုမရှိမှုကြောင့်သူတို့အနေနဲ့တချို့ဇာမားတွေကိုသူတို့မရခဲ့တာလည်းဖြစ်တယ်။ Jurgen Klopp တွက်တော့ Liverpool သားဒီပုံစံဆက်လို့ရင် Liverpool သင်ကားထွက်ခွာသွားနိုင်တယ်ဆိုတဲ့သတိပေးမှုတွေကို Liverpool ကစားမဟောင်းတွေကလည်းအသင်းကိုသတိပေးထားတယ်။ Chelsea သင်ကားလည်းပြီးခဲ့တဲ့နိုယာဒီတုံးကသူ့အသေးတန်ခေါ်ခဲ့တဲ့ Sevilla ရဲ့နောက်ခံလူကွန်တေပေါ့။ Sevilla ရဲ့နောက်ခံလူကွန်တေရဲ့အပြောင်းအရွှေ့မှာ Sevilla ရဲ့အကစားဒရိုက်တာဖြစ်တဲ့ Monchi ပါဝင်ဘုတ်ဖွဲ့ဝင်တွေကဒီအပြောင်းအရွှေ့ကိုပိတ်ပင်ခဲ့တယ်။22နှစ်ပဲရှိတဲ့ဒါပြင်သစ်နောက်ခံလူအနေနဲ့ Chelsea ကိုအရန်ပြောင်းကျင်တယ်။ Chelsea နဲ့ပုံကိုယ်ရေးဆိုင်ရာသဘောတူညီမှုလည်းရတယ်။အားလုံး Okay သွားတယ်။ဒါပေမဲ့လည်းပြောင်းရွှေ့ခြင်းကိုအစောပိုင်းတုန်းက48တန်းနဲ့သဘောတူပြီးမှပေါင်68တန်းထိစဗီယာဘက်ကလုံးဝမလျှော့တဲ့အခါနောက်ဆုံးမှပြတ်သွားတယ်။ဒါပေမဲ့ Chelsea ဘက်ကတော့ January ကာလအထိဒီကစားမကိုအရာခေါ်ယူဖို့မျှော်လင့်နေစေဖြစ်ကြောင်းနဲ့သူတို့ဘက်ကခေါ်ယူဖို့လက်မလျှော့သေးဘူးလို့ဖော်ပြထားတယ်။ထို့မှာတော့ Chelsea က Bayern Munich နဲ့စာချုပ်အဆင်မပြေဖြစ်နေတဲ့ Kingsley Coman ကိုလည်းသဘောကျနေတယ်။ပြီးခဲ့တဲ့ရက်က Chelsea က Leroy Sané ကိုသဘောကျတယ်။ဒီနေ့ကျတော့ Kingsley Coman ကိုသဘောကျတယ်။နောက်ဆုံးကတော့ Chelsea အနေနဲ့ link လည်းရှိတယ်။အဓိက Chelsea ဘက်ကတကယ်လို့များ Kingsley Coman ကိုသာခေါ်နိုင်မဲ့အခွင့်အရေးရရင် Hassan Adwai ကိုသူတို့ဘက်ကပြန်ပြီးလက်လွတ်ပေးပွဲရှိတယ်။ Hassan Adwai က Borussia Dortmund ကိုပြီးခဲ့တဲ့နွေရာသီတုန်းကပြောင်းဖို့ထိလောက်ခဲ့ပေမဲ့ Chelsea ဘက်က Thomas Tuchel ကိုတန်းကပိတ်ပင်ခဲ့လို့အဆင်မပြေဘူး။ဒါပေမဲ့ Chelsea အသင်းအနေနဲ့လက်ရှိနေထားရတော့ Hassan Adwai ရဲ့အနာဂတ်မရပါပဲ။ Kingsley Coman ရော Leroy Sané ကိုသဘောကျနေရလည်းဖြစ်တယ်။ Chelsea ရဲ့နောက်ခံလူ Christensen ကတော့မကြခင်မှာစာချုပ်သက်တမ်းတိုးတော်မှာဖြစ်တယ်။ Christensen ကိုဒီနေ့ရာသီအတွက်မှာ Chelsea ရဲ့အဓိကကစားသမားဖြောက်ဖြစ်တွေ့နေရတယ်။သူပြင်း Thiago Silva ဟာပြီးခဲ့တဲ့ရာသီရဲ့ main ကစားဖြစ်ပေမဲ့ဒီရာသီမှာတော့ Chelsea အသင်းရဲ့အဓိကနောက်ခံလူဖြစ် Christensen ရှိနေတာကနီးပြ Thomas Tuchel ကလည်းသဘောကျတယ်။ဒီအတွက်ကြောင့် Christensen ကမကြမီချွေးနေမှာပဲစာချုပ်သက်တမ်းတိုးဖို့တေးချနေပြီလို့ပြောထားပါတယ်။ Arsenal အသင်းကလည်းလက်ရှိမှာအငှားတောင်းလျှောက်ချနေတဲ့သူတို့ရဲ့လူငယ်ကစားမ Mavravanos ပေါ့။ဒါလက်ရှိမှာတော့ Stuttgart ကိုအငှားချထားပြီးတော့23နှစ်အရွယ်ရှိတဲ့ Greek နောက်ခံလူက Stuttgart အသင်းကသူ့ကိုအပိသက်ဝယ်ဖို့လည်းလုပ်နေတယ်။တောင်းလျှောက်ကိုArsenal ကိုရောက်ခဲကနေတောက်လျှောက်တန်ရန်ရနေတယ်။နောက်ကစားကွင်းသိမ်းမရလို့အငှားချနေတဲ့အချိန်တွေမှာနောက်ဆုံးမှာတော့ Stuttgart ကသူ့ကိုအပိသက်ဝယ်ယူဖို့အထိကိုပြုလုပ်နေတယ်လို့ဆိုထားပါတယ်။ Arsenal ကလက်ရှိမှာ Turkey Club Başakşehir ရောတစ်ဖက်က Galatasaray ကခေါ်ဖို့လုပ်နေတယ်။ Mohamed Elneny ကိုတော့အခုလောလောဆယ်ထိညှဉ်းဆန်းထားဆဲဖြစ်တယ်။ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့သူ့ကို Arsenal ကအနည်းဆုံးပြောင်းရွှေ့ချေအချို့လိုချင်တယ်။ဒါပေမဲ့ကစားမရဲ့လောက်ခလားစာကိုလည်းသူတို့ဘက်ကညှိနှိုင်းလို့မရဘူးဖြစ်နေတယ်။ Borussia မှာပဲကျွန်တော်တို့ Turkey League အလုံးကုန်သွားပြီဆိုရင်ဒါဘလို့ပုံစံနဲ့ပြီးသွားမလဲမော်မက်အန်နီနီရဲ့အခြေအနေကရောဘလို့ရှိမလဲကျွန်တော်တို့ဆက်ပြီးစောင့်ကြမယ်တေချာတော့အာစနယ်အသင်းဘက်ကအန်နီနီကိုရောင်းထုတ်ခြင်းနဲ့ပြောင်းရွှေ့ကြီးထက်ကစားမရဲ့လောက်ခလာစာကိုဒူဒီကလပ်တွေကမပေးနိုင်ပဲဖြစ်နေတယ်အာစနယ်ရဲ့အကစားဒရိုက်တာအက်ဒူကိုတိုင်ကတော့အခုလောလောဆယ်မှာမီကယ်အာတီတာဘောသူတို့ဘက်ကထောက်ခံမှုအပြည့်အဝရှိတယ်လို့ဆိုထားပေမဲ့ဗြိတိန်မီယာတွေတော်တော်များများမှာတော့အန်တိုနီယိုခွန်တေကအာစနယ်အသင်းနီးပြားတိဖြစ်လာဖို့ရေပန်းစားနေတယ်လို့ဖော်ပြထားတယ်နာမည်ကျော်အကစားဂျာနယ်လေးဖာဘရီစီယိုကတော့
ော့ Antonio Conte နဲ့ Arsenal ကမှဘာဆွေးနွေးမှုမှမရှိဘူးဆိုထားပေမဲ့လေ British media အနေနဲ့ now Spain ကလာတဲ့ outlet တွေ Italy ကလာတဲ့ outlet သတင်းစာတွေကတော့ Antonio Conte ဘက်က Arsenal ကိုသဘောကျနေတယ်လို့လည်းဖော်ပြထားတဲ့သတင်းတွေမှာတွေ့တယ် Guardiola အနေနဲ့လက်ရှိမှာသူတို့သင်္ကားဒီနေ့ရာသီမှာတိုက်စစ်မှုမပါဘဲကစားရပေမဲ့လေ Jack Grealish ရဲ့အရေးပါမှု now Kevin De Bruyne ရဲ့ချန့်ခိုင်မှုနဲ့ Gabriel Jesus ရဲ့ဆွမ်းဆောင်ရည်တစ်ဖက်က Phil Foden ရဲ့အခြေအနေတွေကသူတို့အသင်းအတွက်လုံလောက်တဲ့တိုက်စစ်ပိုင်းကိုပြေဝစီတယ်လို့ဆိုထားတယ်။ဆောင်းရသည့်ဈေးကွက်မှာတော့တိုက်စစ်မှုအသေးဝယ်နိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေရှိနေပေမဲ့ Pep Guardiola ကတော့အဲ့အကြောင်းတွေအားလုံးကိုညှဉ်းဆန်းထားဆဲဖြစ်တယ်။ Manchester United ရဲ့ Quinn လင်ကစားမှာ Jesse Lingard ကတော့ club team ကကန်လန်တဲ့စာချုပ်သစ်ကိုညှဉ်းဆန်းပယ်ချလိုက်ပြီဖြစ်ပါတယ်။ Lingard အနေနဲ့ United အသင်းမှာပုံမှန်ကစားခွင့်ရဖို့မတိကျသလို Cristiano Ronaldo ရောက်လာတဲ့အတွက်သူ့အနေနဲ့အသင်းပြောင်းဖို့အခြေအနေမျိုးရှိတယ်။ဒါပေမဲ့ဆောင်းရသည့်ဈေးကွက်တုန်းကသူ့ကို Watson ကအပိသက်ခေါ်နိုင်မဲ့ခွင့်ရင်းနဲ့ကားလန်ခဲ့သလိုအငှားနဲ့လည်းကားလန်ခဲ့ပေမဲ့လင်ကာကိုတိုင်ကပုံမှန်နေရာတနေရာရဖို့တိုက်ပွဲဝင်မယ်ဆိုပြီးတော့အပြောင်းရွှေ့မှုကိုညှင်းဆန်လိုက်တယ်။ဒါပေမဲ့ရာသီကုန်မှာစာချုပ်တက်တန်းကုန်မဲ့သူ့ကို United ကတက်တန်းတိုးဖို့ကားလန်ခဲ့ပေမဲ့သူ့ကိုတိုင်ညှင်းဆန်ပယ်ချခဲ့လို့ဆိုရှယ်အတွက်တော့နည်းနည်းလေးစဉ်းစားစရာပါ။ဆိုရှယ်အနေနဲ့လက်ရှိနေထားရာခရစ်စတီယာနိုရိုနယ်ဒိုကို Newcastle နဲ့ပွဲမှာတုံးချဖို့တက် Champions League ဖြစ်ရန်ပွိုင်းနဲ့ပွဲကိုအုံချဖို့သူတို့စဉ်းစားထားပြီးတော့ပြောထားတယ်။ Manchester United ပြည်သက်တဲ့အားလုံးကတော့ Newcastle နဲ့ပွဲကိုအားလုံးကအားခဲထားပေမဲ့လေယူကာဆယ်နဲ့ဒီတစ်ပတ်ပရီးမီယာလိပွဲထက်ဂျာမန်ကမ်ပဲပွဲအထိကို United ကခရစ်စတီယာနိုရိုနယ်ဒိုကိုအသုံးပြုသွားဖို့ရှိတယ်။လက်ရှိမှာတော့ရိုနယ်ဒိုက Manchester United ကိုရောက်ပြီးသူ့အနေနဲ့လေ့ကျင့်ခန်းမှုတွေလည်းပြုလုပ်နေပြီးတော့မကြာမီချင်းတွင်မှာပဲအကောင်ဆုံးပေးဆက်ဖို့ ready ဖြစ်နေပြီလို့ဆိုထားပါတယ်။ Real Madrid အသင်းကတော့သူတို့ရဲ့တောင်ပန်ကစားမား Marco Asensio ကိုကမ်းလှမ်းလာတဲ့ကမ်းလှမ်းမှုတွေအားလုံးကိုပယ်ချလိုက်တယ်။အထူးဖြင့် Tottenham Hotspur ရဲ့ AC Milan အသင်းတွေကကမ်းလှမ်းခဲ့တယ်။ဒါပေမဲ့ Real Madrid ကရောင်းချဖို့အစီအစဉ်မရှိဘူးဆိုပြီးတော့ Marco Asensio နဲ့ပတ်သက်လို့ပယ်ချလိုက်တယ်။ Watson ဘက်ကလည်းလက်ရှိနေထားရာ Chelsea နဲ့ Manchester United လိုက်နေတဲ့ Declan Rice ကိုရောင်းချဖို့အစီအစဉ်မရှိဘူးလို့တုံ့ပြန်လိုက်တယ်။ United ကတော့ဆောင်းရည်ဒီမှာဖတ်လိုက်ဖို့ရှိတယ်။ Chelsea ကတော့လည်းသူတို့ဘက်ကစဉ်းစားနေပဲဖြစ်ပေမဲ့ Watson ကတော့ပေါင်တန်းတရာအထိရမှာသာသူတို့ဘက်ကရောင်းချဖို့အစီအစဉ်ရှိကြောင်းနဲ့အခုလောလောဆယ်မှာတော့လုံးဝရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုတာပါ။ Leicester City ရဲ့ကွင်းလယ်ကစားမား Yuli Tillman ကတော့ La Liga ထိပ်သီးကလပ် Barcelona နဲ့ Real Madrid အသင်းရဲ့စိတ်ဝင်စားမှုကိုခံရတယ်။ AS ရေးစာရဲ့အဆိုအရအဲ့ကစားမားကို Spain Blue G တွေကစိတ်ဝင်စားနေတယ်။သူ့ရဲ့ contract စာချုပ်ပေါ်စာချုပ်သက်တမ်းက2023ထိကျန်သေးတယ်။ဒါပေမဲ့ Leicester က Yuli Tillman ကိုပေါင်တန်း90နဲ့တန်း60ကြားပြတ်သက်မှန်တာကြောင့်လက်ရှိနေထားရတော့ Leicester ကစားမားကအသင်းဘက်ကတော့ထိန်းထားနိုင်စေဖြစ်ပေမဲ့ကစားမားကိုယ်တိုင်ကတော့အသင်းပြောင်းချင်တော့တော်တော်လေးတော့ခက်တယ်။ Leicester ရဲ့ Mandy ပေါ့ Mandy ကတော့ Galatasaray ကိုပြောင်းဖို့သဘောတူလိုက်တယ်။ဆိုတော့ Turkey League ဘိုရူးနဲ့မှာအပြောင်းအရွှေ့ပိတ်မှာဖြစ်တော့လက်ရှိနေထားရ Mandy ကိုယ်တိုင်ကအသင်းပြောင်းဖို့ဆုံးဖြတ်လိုက်တာလည်းဖြစ်တယ်။ Roma အသင်းကလည်း Dennis Zakaria ကိုရအောင်ခေါ်အောင်မယ်လို့ဆိုထားတယ်။ဒီကစားမားက Mönchengladbach ရဲ့ Switzerland ကိုနေကစားမားဖြစ်တယ်။ Mönchengladbach ကတော့သူတို့ကစားမားကို Euro 30သတ်မှတ်ထားတယ်။အဓိကက Roma က Arsenal ရဲ့ Granit Xhaka ကိုလိုချင်ပေမဲ့နောက်ဆုံးအဆင်မပြေဖြစ်လို့နောက် Granit Xhaka ကိုလည်းငါးနှစ်သက်တမ်းထိုးသွားလို့ Mochen Clubbeck ကစားမကိုလိုက်နေတာလည်းဖြစ်တယ်။ဒါ AC Milan အသင်းကတော့သူတို့ရဲ့ကွင်းလယ်ကစားမ Frank Cassie ကိုသက်တမ်းထိုးနိုင်မှုအရေးကြိုးပမ်းနေစေဖြစ်တယ်။ဒီကစားမကို Paris Saint-Germain ရောနောက် Chelsea အပါအဝင် Liverpool အသင်းတွေကလည်းလိုချင်သလို Tottenham အသင်းကဆိုရင်သူတို့ရဲ့ကွင်းလယ်ကစားမ Anton Billy နဲ့လဲချင်တယ်။ဒုတိယက Anton Billy ကိုတိုင်ကလည်းအသင်းမှာနေရာလုံးဝမရတဲ့အချိန်မှာ Spurs အသင်းကသူ့ကိုထုတ်ပို့ပြင်ဆင်နေတယ်။ Club Sanchez ချင်းနဲ့ခေါ်ထားတဲ့သူ့ကိုရောင်းချဖို့အခက်ခဲမယ်ဆိုရင်တော့ AC Milan အသင်းကိုကမ်းလှမ်းပြီးတော့အလဲလဲပြုလုပ်ဖို့ဒီသူတို့ဘက်ကစီစဉ်လျက်ရှိတယ်လို့လည်းဖော်ပြထားတယ်။ Premier League club တွေနေတဲ့ကထိပ်တန်း club တွေနေတဲ့အတွက်ဒီနေ့ညရာသီအတွက်မှငွေတွေအများကြီးသုံးထားတဲ့အသင်းတွေရှိပေမဲ့တချို့ club တွေကတော့ငွေသိပ်မသုံးထားဘူး။အထူးသဖြင့် Arsenal ဆိုရင်ငွေသုံးထားတဲ့အချိန်မှာပိုင်ရှင်ဖြစ်သူကတော့ Arteta ဘောကိုဖိအားတွေအများကြီးပေးထားပြီးတော့ဒီနေ့ညရာသီအတွက်မှသူ့အနေနဲ့ဆွမ်းဆောင်မှုတစ်ခုခုပြရဖို့ရှိနေတာပါ။တစ်ဖက်မှာတော့ Italy ထိပ်သီး club Juventus ပေါ့ Juventus ကတော့အားလုံးသိထားတဲ့အတိုင်းပဲ Max Allegri က Cristiano Ronaldo ထွက်သွားတဲ့ဒဏ်ကိုသူတို့ဘက်ကခံစားနေရလို့သူတို့တရားဝင်ဝန်ခံလာတယ်။လက်ရှိနေသားရသူတို့အသင်းက Ronaldo မရှိတဲ့ကစားကွက်ကိုပြန်လည်တည်ဆောက်ဖို့နဲ့အရင်တုန်းကလိုအသင်းလိုက်ပုံစံကောင်းပြန်ရောက်ဖို့ကိုပဲကြိုးပမ်းလျက်ရှိတယ်လို့သတင်းတွေမှာဖော်ပြထားတယ်။ La Gazzetta dello Sport ရဲ့အဆိုအရ Juventus အနေနဲ့ La Mai ရာသီမှာတော့ဒီထက်ပိုကောင်းတဲ့အသင်းတစ်သင်းစောင့်ရသည်မှာလည်းပိုရှန်နေတဲ့ကစားမတွေကိုရှင်းထုတ်ပြီးတော့ Max Allegri ရဲ့ကစားမအသစ်အချို့ကိုခေါ်ယူပေးသွားမယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားသည်တွေကိုတင်ဆက်ပေးတာပါ။အခုလိုမျိုးစိတ်ဝင်စားစရာအားကစားသည်တွေကိုနားဆင်ကြတဲ့ချူချူတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်။အရေးတော်ပုံအောင်ရမည်။